OK，不，然后今天先这样没哈，然后把那说 from D-1，我不能没有 team 那说一下没有。哎，from D-1 说一下，把那说流行，payment request 比多还是 domestic？然后 D-1 嘛，东内东西流，然后边边 request 漏的哈没有呢，哎，哈嘛，然后都没。OK，from D-1 嘛，说流行，他妈东啥对嘛，day 股对没？day 说来你嘛，那啥东西啥东西，那汤生啊，说一波你里面，哎哈的，然后爸妈都比较讲的这样不，system 啊，你比较多都过你哈。OK，比多 reference number 你呢，你嘛说流行，然后啊。Hello box line ပြထားတဲ့အထဲမှာပဲကျွန်တော်တို့ reference number တစ်ခုကိုကျွန်တော်ရိုက်ထည့်မယ်။ထားမှာ reference number က007ဆိုရင်ကျွန်တော် 007 ဆိုတော့ရိုက်ထည့်မယ်။ Okay ပြီးတော့ကျွန်တော်တို့ကချင်းပြည်နယ်မှာရှိနေတဲ့ state and region ဖြစ်နေချင်းဆိုတဲ့ဟာကိုကျွန်တော်ရေးမှာပေါ့။ဟုတ်ပြီနော်။ချင်းဆိုတော့ကျွန်တော်ယူလိုက်တဲ့ reference number မှာလည်းချင်းလို့ပေါ်သွားမယ်။တွေ့တူဖို့လူပြောင်းသွားမယ်ပေါ့နော်။ဆိုတော့နောက်တစ်ခုအနေနဲ့ initiator name ကိုကျွန်တော်ထည့်မယ်။ initiator name နေရာမှာကျွန်တော် main to ဆိုတာကိုကျွန်တော်ထည့်လိုက်မယ်ပေါ့။ဆိုတော့ကျွန်တော်ကိုယ်တိုင် initiator ဖြစ်နေတဲ့ကြောင့်ကျွန်တော် main to လို့ကျွန်တော်ထည့်လိုက်တယ်။ Okay ဒါဆိုလို့ရှိရင်ပထမဆုံးအပေါ်ဟာပြီးသွားပြီ။ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ပထမဆုံးအနေနဲ့ contracting party ကိုကျွန်တော်သွားမယ်။ contracting party က MPD လားဒါမှမဟုတ်လို့ရှိရင် KS ရင်လားပေါ့။ state and region အများဆုံးဖြစ် MPD ဖြစ်တဲ့အတွက်ကြောင့်ကျွန်တော် MPD ကိုရေးတယ်။ဒါပေမဲ့အနေနဲ့ကျတော့ nature of contract nature of contract မှာဆိုလို့ရှိရင် JOBS လား JOBS လားအားသာလားပေါ့။ JOBS ဖြစ်တဲ့အတွက်ကြောင့်လို့ JOBS ရဲ့ဟာကိုကျွန်တော်ရေးမယ်။ Okay ပြီးသွားလို့ရှိရင်နောက်တစ်ခုကကျတော့ဒီ state and region မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ form A နဲ့ပတ်သက်တဲ့ဟာရှိမယ်။အဲ form A နဲ့ပတ်သက်တဲ့ဟာဒီကျွန်တော်တို့ထားပါတော့ CHA EXA 004ပေါ့ထားပါတော့ကျွန်တော် 004 နဲ့ form A မှာ approve ရထားပြီးသား invoice number ကကျတော့13356ထားပါတော့13356နေနဲ့ကျွန်တော် invoice number ကိုသူရဲ့ reference invoice ရဲ့ reference number ကိုကျွန်တော်ရေးပေးမယ်။ Okay နောက်တစ်ခုကကျတော့ vendor name vendor name အနေနဲ့ကျတော့ကျွန်တော် ABC မြန်မာဆိုပြီးတော့ကျွန်တော်ရေးလိုက်မယ်။ ABC မြန်မာကုမ္ပဏီလိမိတက်ကိုကျွန်တော်တို့ပေးရမှာ။အဲ့ဒါကြောင့် ABC မြန်မာကျွန်တော်ရေးမယ်။ပြီးတော့ country အနေနဲ့ကျတော့ကျွန်တော်တို့မြန်မာဖြစ်တဲ့အတွက်ကြောင့်မလို့ domestic payment ဖြစ်တဲ့အတွက်ကြောင့်များသောအားဖြင့်မြန်မာကိုပဲကျွန်တော်တို့ရေးမယ်။ Okay သူသဆိုင်ကုမ္ပဏီရဲ့ country ကိုကျွန်တော်ရေးတာပေါ့။ပြီးတော့ contract value အနေနဲ့ကျွန်တော်တို့ဘာကိုပေးမလဲ။ဥပမာဆိုလို့ရှိရင်ကျွန်တော်များသောအားဖြင့် domestic ဒီ MMK နဲ့ပဲပေးခွင့်ရှိရဲ။အဲ့ဒါဆိုလို့ကျွန်တော် MMK ဆိုတဲ့ဟာကိုရေးမယ်။ပြီးတော့ရင်ကျွန်တော်တို့ value amount ကိုထည့်မှာပေါ့။ Okay ကျွန်တော် value amount ကိုထည့်လိုက်ပြီထည့်လိုက်ပြီဆိုတာနဲ့ဒီ base value ဝင်သွားပြီဝင်သွားပြီဆိုရင်ကျွန်တော်တို့ညာတော့အပြင် domestic မှာဆိုလို့ရှိရင် commercial tax ရဲ့ withholding tax နဲ့ခုရှိမယ် commercial tax ကကျတော့ 5% ပြီးတော့အဲ withholding tax အနေနဲ့ကျတော့ကျွန်တော်ညာတော့အပြင် 2% resident ဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော် 2% အနေနဲ့ကောက်တယ် Okay ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ဒီမှာထပ်ပြီးတော့တွေ့ရမယ့်ဟာကကျတော့ commercial tax ရဲ့ withholding tax နောက်ထပ် ho yellow box နှစ်ခုထပ်ရှိသေးတယ်အဲ့ဒါဒီပါလဲဆိုရင် base value နဲ့ကျွန်တော် commercial tax နဲ့ withholding tax နဲ့ပေးရမယ် value မတူညီတဲ့အချိန်မှာကျွန်တော်တို့ထည့်မယ်မဟုတ်ဘူးကျန်တဲ့အချိန်ဒီမှာတူညီရဆိုရင်ကျွန်တော်တို့ထည့်စရာမလိုဘူး okay discretion အနေနဲ့ကျွန်တော်ထပ်ပြီးတော့ထည့်မှာပါ discretion အနေနဲ့ကျွန်တော်ဘာရေးမလဲဆိုရင်သူ့ရဲ့ payment ရဲ့ GDP ပေါ့ထားမှာတော့ဒီမှာဆိုရင် marketing cost KETING marketing cost ကျွန်တော် marketing cost အနေနဲ့ကျွန်တော်ပေးလိုက်တဲ့ဟာပေါ့အဲ့ဒါဆိုရင်နောက်တစ်ခု marketing cost အနေနဲ့ကျွန်တော် description မှာ detail ကိုကျွန်တော်ဖော်ပြပြီးသွားပြီဆိုရင် okay due date အနေနဲ့ကကျွန်တော်တို့က date ကိုထည့်ပေးမယ်ချင်းတွေပေါ့ဒီနေရာမှာ date တစ်ခုပဲသူကလက်ခံတယ်။ Okay ပြီးတော့လို့ရှင်နောက်တစ်ခုကကျတော့ method payment method အနေနဲ့ကကျတော့ကျွန်တော်ဘာအနေနဲ့ပေးမှာလဲ check နဲ့ပေးမှာလား domestic wire နဲ့လားများသောအားဖြင့်ကျွန်တော်တို့ check နဲ့ပေးတယ်အဲဒါဆိုကျွန်တော် check ဆိုရအောင်ယူတယ်။ Okay နောက်တစ်ခုကကျတော့ account ကကျတော့သက်ဆိုင်ရာ department head အနေနဲ့ကျွန်တော်တို့က confirm လုပ်ပြီးသွားရင်ဒီနေရာမှာထည့်လို့ရတယ်။အခုလောလောဆယ်အနေနဲ့ကျွန်တော် account ကိုကျွန်တော်ဘာထည့်ထားမလဲဆိုလို့ရှင် Okay let's say ဆိုကြပါစို့ other expense အနေနဲ့ကျွန်တော်ထည့်လိုက်မယ်။ဟုတ်ပြီ other expense အနေနဲ့ကျွန်တော်ထည့်ပြီးသွားပြီ။ထည့်ပြီးသွားပြီဆိုလို့ရှိရင်နောက်နံပါတ်7အနေနဲ့ကျတော့ကျွန်တော် beneficiary information ကိုထည့်မယ် beneficiary ရဲ့ information မှာဆိုရင် organization နဲ့ individual နဲ့အခုရှိ organization ဆိုတာကျတော့ကုမ္ပဏီကိုပေးတာပြီးသွားရင်အဲဆိုလို့ရှိရင် NRC number နဲ့ passport number မှာသူ auto black လေးဖြစ်သွားမယ် okay individual ကျွန်တော်ပေးမယ်ဆိုလို့ရှိရင် NRC number နဲ့ passport number နဲ့ကျွန်တော်လိုတာပေါ့ individual ဆိုတော့ဘယ်လိုပုံစံမျိုးလဲဆိုလို့ရှိရင်ထားပါတော့ဒီကုမ္ပဏီကနေပြီးတော့ဦးဆောင်အောင် authorized person လုပ်ပါတယ်ဆိုတဲ့ဟာမျိုးဦးဆောင်အောင်လိုက်မယ်ဆိုဦးဆောင်အောင်စနစ်မြန်မာတာဂက်တာလိုင်းချောင်းမျိုးပေးတယ်organization အနေနဲ့ပေးတာကတော့ဥပမာဆို ABC ကုမ္ပဏီမြန်မာကျွန်တော်အခုအပေါ်ကုမ္ပဏီ ABC ကုမ္ပဏီမြန်မာပြီးတော့ Cambodia Bank account number blah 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 ပေါ့အဲ့လိုမျိုးအနေနဲ့ကျွန်တော်ပေးရတာမျိုးဆိုလို့ရှင်တာ okay နောက်တစ်ခုနံပါတ်7အနေနဲ့ကျွန်တော် reference ကို remark အနေနဲ့ကျွန်တော်နံပါတ်7ကိုထပ်ပြီးတော့ဖြည့်မယ်ဖြည့်တဲ့ရှိမှာကြတော့ဒါကဘာလဲဆိုရင်အဓိကက special ဒီ information တစ်ခုအနေနဲ့ကျွန်တော် finance 2ကိုပေးခြင်းတဲ့ဟာမျိုးကိုကျွန်တော်ထည့်မယ်ဥပမာထားပါတော့ check ကို finance 2ကယူလာပြီးဘသူ့ကိုပေးပေးပါဆိုတဲ့ဟာမျိုးအဲ့အဲ့လိုဟာမျိုး information ရှိတယ်ဆိုရင်ကျွန်တော်ဒီနေရာမှာ information ကိုထည့်မယ်မဟုတ်ဘူးဆိုရင်ကျွန်တော်ထည့်စရာမလိုနောက်တစ်ခုက attachment အနေနဲ့ကျွန်တော် original invoice ကို attach လုပ်ထားလားဒါမှမဟုတ် form A ကို attach လုပ်ထားလားလုပ်ထားရဲဆိုရင် tick လုပ်မှာပေါ့မလုပ်ဘူးဆိုရင်ကျွန်တော် tick လုပ်စရာမလိုဘူး contract တို့ဘာလို့ဆိုလို့ရှိရင်လည်းသူ့ရဲ့ number သက်ဆိုင်ရာ number ကိုကျွန်တော်တို့ထည့်ပေးမယ် other document other document အနေနဲ့ကျွန်တော်က invoice ကို attach လုပ်ထားလားဘာကို attach လုပ်ထားလဲလုပ်ထားရဲဟာရအားလုံးကိုကျွန်တော်တို့ထည့်ပေးမယ် okay form A ကိုလည်းကျွန်တော်ဖြည့်ပြီးသွားပြီဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်ပြီးတိတ်ပြီးနားမလည်သေးဘူး machine တွေကိုဘာတွေများဖြည့်ဖို့လိုဦးလဲလို့သိချင်တယ်ဆိုရင်ကျွန်တော် page 2ကိုသွားမယ် page 2မှာဆိုရင်ကျွန်တော်တို့ detail ဘယ်လိုမျိုးဖြည့်ရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ရှင်းပြပေးထားတယ်
along a lepsi bila awi, kau long a lem mami. Sporting document ini ada type sebab bila je, jangan lu siapa kuih siapa. Eh, ada bila soalnya file safe lu buat. Eh, orang safe file sebab dah ni, jangan clear lu mai. Lu lah di sana, file ni mah kau auto bola. Di masih esen ES007. Okay, jangan di sana ada DDR. Jangan lu pun orang lu tarik reference nama ni tu galu. To do eh, di reference nama gua tu ada UI sistem kau ni bila safe lu bila. Okay, along jangan lu bila soalnya safe sebab dah ni, jangan ni lah mai. Dah soalnya jangan lu ya form PHN safe lu cie. Along di sana awi. Okay, thank you banyak.